ရန်ကုန်မှတရုတ်နိုင်ငံနန်းနေမျိုးတို့ထိုင်းရိုက်ခရီးသွားနိုင်တယ်လို့ကုန်ပစ္စည်းများနဲ့ထိုင်းရိုက်ပို့ဆောင်နိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံနဲ့တရုတ်နိုင်ငံနန်းနေမျိုးကြားထိုင်းရိုက်ပြေးဆွဲတဲ့ရန်ကုန်နန်းနေရန်ကုန်ထိုင်းရိုက်လေးချောင်းခရီးစဉ်ကို Ruri Airlines မှရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှပြန်လည်ပြေးဆွဲနေပြီဖြစ်တယ်လို့သိရပါတယ်။ဇူလိုင်လ၃ရက်နေ့ကနေစလို့ Ruri Airlines မှရန်ကုန်မြို့နယ်နန်းနေမြို့အကြားအပတ်စဉ်တနင်္လာနေ့တိုင်းတပတ်လင်းတစ်ချိန်တိုက်ရိုက်ပြန်တန်းပြေးဆွဲပေးသွားမှာဖြစ်တယ်လို့ဆိုပါတယ်။ရန်ကုန်အပြည်ပြည်ဆိုင်ရာလေးဆိပ်အနေဖြင့်ဒေသစံတော်ချိန်နေ့လယ်၂နာရီ50မိနစ်မှာတရုတ်ပြည်သူသမ္မတနိုင်ငံနန်းနေမြို့မှပြန်တန်းဆိုက်ရောက်လာသော Ruri Airlines ရဲ့လေယာဉ်အမှတ် TR5019R ဝမ်းမြောက်စွာကြိုဆိုခဲ့ပြီးရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှဆိုက်ရောက်ခရီးသည်များအားအမှတ်တရလက်ဆောင်များပေးအပ်ခဲ့တယ်လို့ရန်ကုန် International Airport မှဖော်ပြထားပါတယ်။မြန်မာအမျိုးသားလေချောင်းလိုင်း MNA မှလည်းရန်ကုန်နန်းနေရန်ကုန်ကာကိုခရီးစဉ်ကိုမေးလထဲကစတင်ပြေးဆွဲပေးနေပြီးရန်ကုန်နန်းနေရန်ကုန်ကုန်ပစ္စည်းသယ်ယူပို့ဆောင်ရေးခရီးစဉ်ကိုတပတ်လင်၃ချိန်အင်္ဂါကြာတာပရိစနေနေ့များမှပြန်တန်းပြေးဆွဲနေလို့ကုန်ပစ္စည်းတွေထိုင်းရိုက်ပို့ဆောင်နိုင်မှာဖြစ်တယ်လို့သိရပါတယ်ရှင်။